မင်္ဂလာရှိသောနေ့တစ်နေ့ဖြစ်ပါစေလို့ထပ်မံပြီးတော့ခရိယာညီကိုမောင်နှွားများကိုနှုတ်ခွန်းဆက်သားပါတယ်ကျွန်တော်တို့ဒီနေ့လဲသာဝရအသက်เนาะကျွန်တော်တို့ဆုကျေးဇူးတဲ့မှာတဲ့မှာဘုရားသခင်ရဲ့ဆုလက်တော်တဲ့မှာသာဝရအသက်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့အတူတကွလေ့လာကြပါစို့ဆက်လက်ပြီးတော့မလေ့လာခြင်းမှာဘုရားရှင်ထံကျွန်တော်အာယုံပြု၍တန်ရှင်သောဝိညာဉ်တော်ကိုခေါ်ပေးကြပါစို့။ကောင်းငင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖမြတ်စွာဘုရားသခင်ကိုရောရှင်အားထူးပင်ယေရှုတင်မာ၏နှုတ်ကပတ်တော်မြတ်ကိုလည်းလေးလာခွင့်ရသည့်အတွက်ထူးပင်ယေရှုတင်မာ၏။ဤလေးလာခြင်းအချိန်ခါ၌လည်းတန်ရှင်သောဝိညာဉ်တော်အဖင်ကျွန်တော်၏စိတ်ကိုနိုးစော်တော်မူထိတွေ့တော်မူပါ။ကိုရောရှင်၏နုတ်ကပတ်တော်များအားဖြင့်လည်းသာသမီတို့သည်ကိုရောရှင်ဤတက်တည်ခံကောင်းများတယောက်စီတယောက်စီဖြစ်စေနိုင်ပါမည်ကြောင်းခရစ်တော်ဤနာမတော်အားဖြင့်ယိုသေလေးမြတ်စွာဆုတောင်း၍သနာခံပါ၏ပါအာမင်ယောမအောရစာအခန်းကြီး6အငယ်23မှာဆိုရင်အပြစ်တရားဤအခါကသေခြင်းပေသည်ဖျားသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အားဖြင့်သာဝရအသက်ပေသည်เนาะဖျားသခင်ပေးတဲ့เนาะဖျားသခင်ပေးတဲ့ဆုကျေးဇူးอ่ะဆိုရင်เนี่ยเนาะသာဝရအသက်ဖြစ်တယ်ဒီသာဝရအသက်ကဆိုရင်ဘုသူအဖြစ်လဲယေရှုခရစ်အဖြစ်ဖြစ်တယ်ဆိုတာကျွန်တော်တို့လေ့လာသိရှိရပါတယ်ကျွန်တော်တို့အတွက်ကျွန်တော်တို့လူသားများအတွက်အမှန်တကယ်ထိုက်တန်တဲ့အရာတော့ဘာလဲဆိုတော့เนาะကျွန်တော်တို့ရဲ့အခအပြစ်ရဲ့အခပဲဖြစ်ပါတယ်အပြစ်ရဲ့အခဆိုရင်ဗာလဲကျွန်တော်တို့တည်ခြင်းပဲဖြစ်ပါတယ်ကျွန်တော်အသက်ရှင်လာမယ်အသက်ရှင်ပြီးရင်တည်ဆုံးသွားဖို့ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လူသားများနဲ့အထိုက်တန်ဆုံးအရာပါပဲဒါမဲ့ဘုရားသခင်အားဆိုရင်တဲ့ကျွန်တော်တို့ကိုနော်လက်ဆောင်ဖြစ်ပေးခဲ့တယ်နော်လက်ဆောင်တော့ကျွန်တော်တို့ခုနကတော့ကြမ်းကြက်ထဲမှာယောမအော်ရာဆာဒါမှာခန်းကြီး6ငွေ23မှာကျွန်တော်တို့အတွက်လက်ဆောင်เนาะကျွန်တော်တို့အားဆိုရင်မထိုက်တန်ပေမဲ့ဒီလက်ဆောင်ကိုဆိုရင်ဘုရားသခင်ကကျွန်တော်တို့ကိုပေးပါတယ်ဒီလက်ဆောင်ကတော့ဘာလဲဆိုတော့သာဝရအသက်ပဲဖြစ်တယ်เนาะဘုရားသခင်ပေးတော်မူသောသာဝရအသက်ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့သိရှိဖို့လိုအပ်ပါတယ်เนาะယောဟန်ခန်းကြီး3ငွေ16မှာလည်းဆိုရင်ကျွန်တော်အားလုံးသိတယ်သာဝရဖျားရဲ့ယုံကြည်သောသူတွေအားဆိုရင်ပျက်စီးခြင်းသို့မရောက်เนาะသာဝရတက်ကိုရစေခြင်းကသာဝရဖျားဆိုရင်မိမိ၌တပါးသောသားတော်ကိုစွန့်တော်မူတည်တိုင်အောင်လောကီသားတို့ကိုချစ်တယ်ဆိုတဲ့ကြံချက်ကိုဆိုရင်ကျွန်တော်အားလုံးသိကြပါတယ်။ဒါကြောင့်ကျွန်တော်တို့ထိုက်တန်တဲ့ကံကြမ္မာနဲ့เนาะလုံးဝခြားနာတဲ့ဆုလက်ဖြစ်ပါတယ်။เนาะကျွန်တော်ထိုက်တန်တဲ့အရာတော့သိခြင်းပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အပြစ်သားတွေအပြည့်ရအခါတော့တည်ရမှာပဲတည်ခြင်းပဲဒါပေမဲ့ကျွန်တော်တို့ ਨੇ ထိုက်တန်တဲ့ဒီအရာ ਨੇ เนาะလုံးဝခြားနာတဲ့လက်ဆောင်ကိုဆိုရင် ਨੇ ဖျားသခင်ကသခင်ခရစ်တော်အပြင်ကျွန်တော်တို့ကိုပေးနေတယ်ဆိုတာကျွန်တော်ဘလောက်တောင်မှဝမ်းမြောက်စရာကောင်းတဲ့သတင်းစကားလဲဆိုတာเนาะကျွန်တော်သိဖို့ပဲဖြစ်ပါတယ်เนาะယုံကြည်ခြင်းအပြင်ကျွန်တော်တို့လက်ခံမယ်ဆိုရင်เนาะယောဟန်ခန်းကြီး3ငွေ16မှာပါတော့သခင်ခရစ်တော်ကိုယုံကြည်တဲ့သူအပေါင်းပါဆိုရင်တဲ့ဒီဆုလက်သာရအသက်ကိုဆိုရင်ရရှိမှာဖြစ်တယ်လို့ကျမ်းစာထဲမှာဆိုရင်ဖော်ပြထားပါတယ်။ဒါပေမဲ့ယောဟန်ခန်းကြီး14အငယ်1မှာဆိုရင်သခင်ခရစ်တော်ပါဆိုရင်တဲ့သင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့။နော်။ဖခင်သခင်ကိုယုံကြည်ပါ။ငါကိုလည်းယုံကြည်ပါ။သခင်ခရစ်တော်ပါဆိုရင်ပြောရခဲ့တယ်။အဖခမီးတော်ဆိုရင်ကိုးစားပါ။နော်။ငါကိုလည်းကိုးစားပါလို့သခင်ခရစ်တော်ဟာဆိုရင်ပြောရတာဖြစ်ပါတယ်။ဟောစိတ်နှလုံးမပူပါနဲ့။ကျွန်တော်တို့ဟာဆိုရင်အပြစ်သားတွေဖြစ်ပါတယ်။အပြစ်ရဲ့အခါကတော့သေရမှာပဲ။ဒါပေမဲ့စိတ်နှလုံးမပူပန်ရမယ့်အကြောင်းအရာဆိုရင်ဖခင်သခင်ကိုကိုးစားပါ။သခင်ခရစ်တော်ကိုဆိုရင်ကိုးစားပါလို့ရေးသားထားတာဆိုရင်တွေ့ရပါတယ်။ဆက်လက်ပြီးတော့ယောဟန်ခန်းကြီး14เนาะငွေ3နဲ့ယောမဩရစာခန်းကြီး6ငွေ34မှာလည်းသခင်ခရစ်တော်ရဲ့အသေးခံခြင်းနဲ့ရှင်ပြန်ထမြောက်ခြင်းအားဆိုရင်ကျွန်တော်တို့သာဝရအသက်ကိုဆိုရင်အာမခံပေးလိုက်တာပဲเนาะဒါကြောင့်ယောမဩရစာခန်းကြီး34မှာသခင်ခရစ်တော်ကားတိုင်းမှာအသေးခံပြီးတော့
ထမြောက်ရှင်ပြန်ခြင်းမရှိဘူးဆိုရင်เนาะလူသားများဆိုရင်မျောလင့်ခြင်းပါမှမရှိပါဘူးเนาะဘာမှမရှိပါဘူးဒါကြောင့်ကျွန်တော်တို့သခင်ခရစ်တော်အသေးခံခြင်းနဲ့ထမြောက်ခြင်းဟာဆိုရင်ကျွန်တော်တို့ကိုဘာအာမခံပေးလိုက်လဲဆိုထာဝရအသက်ကိုဆိုရင်အာမခံပေးလိုက်တာဖြစ်ပါတယ်ယောဟန်ခန်းကြီး14အငယ်3မှာဆိုလဲဒီဆုလက်ကိုရရှိဖို့ရန်အတွက်တဲ့เนาะကျွန်တော်တို့ကဆိုရင်ဘယ်အချိန်ထိစောင့်ဆိုင်ရမလဲဆိုတော့သခင်ခရစ်တော်ဒုတိယကြွလာတဲ့အချိန်ထိကျွန်တော်တို့ကဆိုရင်စောင့်ဆိုင်ရမှာဖြစ်ပါတယ်အော်ဒါကြောင့်ခရိယန်ကြီးကိုမောင်မတို့ထာဝရအသက်ကဆိုရင်ဖီးယားသခင်ကကျွန်တော်တို့ကိုပေးတဲ့လက်ဆောင်ဖြစ်ပါတယ်ကျွန်တော်တို့ကဆိုရင်တည်ခြင်းနဲ့ထိုက်တန်ပေးမယ်လေအဲ့ဒါနဲ့ခြားနာတဲ့လက်ဆောင်ကိုဖီးယားရှင်ကကျွန်တော်တို့ကိုဆိုရင်သခင်ခရစ်တော်အားဖြင့်ပေးထားပါတယ်ဆိုတဲ့အကြောင်းသတင်းကောင်းလေးကိုဆိုရင်ကျွန်တော်အနေနဲ့ဒီနေ့မှာဝေငှချင်ပါတယ်အားလုံးပေါ်မှာဖီးယားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖျားဖျားတွန်းလောင်းပေးပါစေအာမင်